အားလုံးပဲမင်္ဂလာပါသင်ခုံနည်းပညာရေး YouTube channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ထွန်းမင်းလို့ခေါ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီနေ့ကတော့ဒီသင်ခုံနဲ့ပတ်သက်ပြီးတော့မှညီကိုတော်တော်များများကဒီအခြေခံကနေလေ့လာခြင်းတွေလို့ပြောတဲ့အတွက်ကြောင့်ကျွန်တော်ဒီဗီဒီယိုလေးကိုပြန်လည်ပြီးမျှဝေပေးရခြင်းဖြစ်ပါတယ်ဒီဗီဒီယိုနဲ့ပတ်သက်ပြီးတော့ပထမဆုံးကလည်းဒီသင်ခုံမှာပါတဲ့ set group တွေကဘာတွေလဲဆိုတဲ့ခေါင်းစဉ်နဲ့လည်းဒါတခါမျှဝေပြီးဖြစ်ပါတယ်ပေါ့နော်ဒီနေ့မှာဒီupdate လုပ်တဲ့ပုံစံမျိုးပေါ့နော်ဒီကျွန်တော်ရဲ့ညီကိုတွေရဲ့တောင်းဆိုချက်အရသူတို့ကိုအခြေခံကနေသိစေချင်တဲ့အတွက်ကြောင့်ပြန်ပြီးတော့မှကျွန်တော်ဒီဗီဒီယိုလေးကိုမျှဝေပေးရခြင်းဖြစ်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးလည်းမျှော်လင့်ပါတယ်ခင်ဗျာဟုတ်ကဲ့ပါအားဆိုရှင်ကျွန်တော်ဗီဒီယိုလေးမတော့ခင်မှာကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်အားဆိုရှင်ကျွန်တော်ဗီဒီယိုကိုဆက်လိုက်ရအောင်ဟုတ်ကဲ့ပါခင်ဗျာအားဆိုရှင်ကျွန်တော်စာမယ်ဒီမှာမြင်တွေ့ရတာတော့ကျွန်တော်လက်ရှိအသုံးပြုနေတဲ့သင်ခုံ set ဖြစ်ပါတယ်ဒီသင်ခုံမှာပါတဲ့ set cloud လေးတွေနဲ့ပတ်သက်ပြီးတော့မှဘယ်လိုတွေအသုံးပြုလို့ရလဲเนาะဘယ်လိုတွေအကျိုးရှိတယ်လဲပေါ့เนาะဒီ set cloud တွေကအဲ့ဒီအကြောင်းအရာလေးတွေကိုကျွန်တော်အနည်းငယ်ကျွန်တော်တည်တလောက်ကိုမျှဝေပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါအားဆိုရှင်ကျွန်တော်တို့ပထမအဆုံးဒီအပေါ်ကဒီ set cloud လေး၃ခုကိုပဲကျွန်တော်ဦးစားပေးပြီးမျှဝေပေးမယ်ဒီမှာကျွန်တော်အနီရောင်ဒီလုံးလေးနဲ့ပေါ့နော်ဒီကောင်ကြတော့ကျွန်တော်တို့ဒီ set ကိုဒီပုံမှန်ပေါ့နော်ဒီဘယ်ဖက်မှာထားလို့ရှိရင်ကျွန်တော်တို့ဒီအပေါက်တွေဖောက်တဲ့အခါမှာထားတဲ့ပုံစံဖြစ်ပါတယ်ဒီကောင်ကိုဒီညာဘက်မှာလှည့်လိုက်မယ်ဆိုလို့ရှိရင်တော့ဒီကောင်ကဒီနောက်ပြန်ပေါ့နော် set ကိုပြန်ပြီးနောက်ပြန်မောင်းတဲ့ပုံစံမျိုးကိုပြန်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဒီသူရဲ့ပုံမှန်အတိုင်းပဲပေါ့နော်ကျွန်တော်ပြန်ထားလိုက်မယ်အဲ့ဒီပြီးသွားလို့ရှိရင်ဒီနောက်ထပ်ဒီကောင်ပေါ့နော်ဒီဟာကျတော့ gear အနှေးရှိမယ်ပြီးလို့ရှိရင်ဒီမှာ medium ရှိမယ်ပြီးလို့ရှိရင် height ပေါ့နော်ဒါအမြင့်ဒါပြီးလို့ရှိရင် F ရှိမယ် F ကျတော့ကျွန်တော် free ဆိုတာကတော့ဒီကျွန်တော်တို့ရဲ့ဒီ set on ကိုဒီလိုပေါ့နော်လောလောကူကိုလှည့်လို့ရအောင်ထားရတဲ့ဟာဖြစ်ပါတယ်ဒီမှာကျွန်တော် M မှာထားမယ်ဆိုလို့ရှိရင် M တို့ L တို့ H မှာထားရဆိုလို့ရှိရင်တော့ဒီကောင်ကဒီရမိသွားပြီပေါ့နော်အခါကျတော့လက်နဲ့လှည့်လို့မရဘူးစက်နဲ့ပဲမောင်းလို့ရတာဖြစ်ပါတယ်ကျွန်တော်ဒီမှာ F မှာထားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့စက်မောင်းလို့ရတယ်ဒါပေမဲ့ဒီကောင်ကလုံးဝအလုံးမလုံးပေါ့နော်ဟုတ်ပြီအဲ့ဆိုရှင်ဆိုတော့အဲ့ဒီ gear ရင်းနဲ့ဒီက number တွေနဲ့ကျွန်တော်တွဲပြီးတော့လုပ်ပြရမှာဖြစ်ပါတယ်ဒီမှာ number 85ရှိတယ်ကျွန်တော်ပုံမှန်သုံးတဲ့ number တွေပေါ့နော်ဒီအပေါ်ကမြင်းချောင်းအဖြူလေးနဲ့ကွက်တီဖြစ်နေရပေါ့နော်ဒီအစင်အောင်လေးတွေနဲ့ပေါ့နော်85 105 145 235အဲ့ဒီ number တွေနဲ့ကျွန်တော်သုံးဒါဖြစ်ပါတယ်အဲ့ဒီ number တွေနဲ့ပဲကျွန်တော်လုပ်တာများပါတယ်ပေါ့နော်ဟုတ်ပြီအားဆိုရှင်ကျွန်တော်ဒီမှာ M မှာထားကြည့်မယ် M နဲ့ဒီ85ဆိုလို့ရှင်တော့ဒါကအနှေးပေါ့နော်နည်းနည်းလေးဒါအနှေးကိုတောင်းမှာဖြစ်ပါတယ်105ဆိုလို့ရှင်တော့ဒါသူ့ချက်နည်းနည်းလေးမြန်မယ်145ဆိုလို့ရှင်တော့ဒါကပိုပြီးမြန်တယ်ပေါ့နော်ကျွန်တော်ကတော့ဒီ145နဲ့ပုံမှန်လုပ်တာဖြစ်ပါတယ်105နဲ့145ကိုကျွန်တော်ပုံမှန်သုံးဖြစ်ပါတယ်ပြီးလို့ရှင်ဒီ M မှာထားပြီးတော့ပေါ့နော်ဒါ medium နဲ့ပဲကျွန်တော် set ကိုတော်တော်များတော့ဒီ medium နဲ့ပဲပေါင်းတာများပါတယ်ဟုတ်ကဲ့ပါဒါကတော့ဒီ set on ရဲ့ကဏ္ဍပေါ့နော်ဒီ set on ရဲ့ကဏ္ဍမှာတော့ဒီ flow လေး၃ခုပဲဖြစ်ပါတယ်ဒီအောက်ကဟာတွေကြတော့ဒါနောက်ညမှာဒီဟာလေးနဲ့ပတ်သက်ပြီးတော့ညဝေကိုရှိတယ်ဒီကောင်ကြတော့ဒီဘေးမှာလည်းရေးထားတာတွေရှိတယ်ပေါ့နော်ဒီဘက်မှာဒီ number light ပေါ့နော် ABC number light အဲ့ဒါပါရလဲဆိုရင်ကျွန်တော်တို့ဒီစကူအရစ်တွေပေါ်တဲ့အခါမှာအသုံးပြုတဲ့ဒီခလုတ်လေးဖြစ်ပါတယ်ဒီဟာရဲ့အောက်မှာပေါ့နော်အဲ့ဒီခလုတ်လေးတွေကဒီဖက်တစ်ချမ်းကတော့ဒီကောင်ကိုပုံမှန်ဒီဘက်ကိုထားမယ်ပြီးလို့ရှိရင်ဒီဘက်က gear တွေနဲ့
တွဲသုံးမယ်ပြီးရှင်ဒီ number ဒီနဲ့ပေါ့နော်တွဲသုံးမယ်ဟုတ်ပြီအဲ့ဆိုရှင်ဒီမှာတစ်ခုက h ကိုကျွန်တော်ထားကြည့်မယ်ဒီမှာ h မှာဆိုရှင်တော့ဒါ height အမြင့်ဆုံးပေါ့နော် height ဆိုလို့ရှင်တော့ကျွန်တော်ဒီဘက်မှာ145လို့နဲ့တွဲသုံးလို့မရဘူး105လို့215လို့နဲ့တွဲသုံးလို့မရဘူးဒါအရန်မြန်တဲ့အတွက်ကြောင့်မလို့သူ့ကနန်းအသေးဆုံးနဲ့ပဲကျွန်တော်တွဲသုံးရမှာဖြစ်ပါတယ်85နဲ့ပဲကျွန်တော်တွဲသုံးရမှာဖြစ်ပါတယ်ကျွန်တော်အရင်ဒီ Video Machine တွေလို့အဲ့မှာလည်းအဲ့ဒီတိုင်းပေါ့နော် Video Machine မှာလည်းဒီကနန်းအသေးဆုံးနဲ့ဒီဒီရအမြန်နဲ့တွဲရတယ်ပေါ့ဒီမှာလည်းဒီတိုင်းပဲเนาะ H မှာထားရဆိုလို့ရှိရင်တော့ဒါကနန်းအသေးဆုံးနဲ့ပဲကျွန်တော်တွဲပြီးတော့သုံးရတာဖြစ်ပါတယ်ဒီမှာ error မှာထားမယ်ဆိုလို့ရှိရင်တော့ဒါအရန်ကိုဒီပေါ့နော်85ထားရဆိုလို့ရှိရင်ဒါလက်ကတော့ဖေးတော်ရမယ်ပေါ့နော်အရန်နှီးလို့အားကြည့်လို့105လဲနှီးသေးတယ်ကျွန်တော်ကတော့ဒီ105လို့နဲ့မသုံးerror ဆိုရှင်145ဆိုရှင်တော့နည်းနည်းတော်တယ်145နဲ့ m မှာထားတဲ့ဒီမြန်နှုန်းကဒီလောက်ပဲရှိရပေါ့နော်ဒါအရင်မမြန်ဘူးအဲ့ဒီဟာနဲ့ဘယ်ဟာနဲ့တွားညီလဲဆိုလို့ရှင် m 85နဲ့တော့တွားညီတယ် m 85နဲ့ l 145ဒီနှစ်ခုကတော့နည်းနည်းလေးဒီမြန်နှုန်းကပုံမှန်လောက်ဖြစ်တယ်ပေါ့နော်အဲ့ဒီနှစ်ခုကညီရလို့ပြောလို့ရတယ်ဒီ m မှာပြန်ထားပြီးတော့မှကျွန်တော်တို့မောင်းကြည့်မယ် m မှာထားပြီးတော့ကျွန်တော်145ဒါတော့ကျွန်တော်ပုံမှန်အလုပ်များတဲ့သူရဲ့ဉာဏ်နှုန်းဖြစ်ပါတယ်ဒီကောင်ကျတော့ကျွန်တော် normal ပေါ့နော်ကျွန်တော်အလုပ်လုပ်တဲ့အခါမှာအများဖြစ်သုံးတဲ့ဒီ number ဖြစ်ပါတယ်ဒီခါကျကျွန်တော်ဒီ number တောင်းပါပေါ့နော်ဒီအရန်ဒီကိုလုပ်တဲ့ပစ္စည်းအကြီးကြီးတွေဆိုရှင်တော့မှအဲ့ဒီ number နဲ့မထားဘူးကျွန်တော်105နဲ့ပဲကျွန်တော်မောင်းတာဖြစ်ပါတယ်ဒီကိုအပေါက်တွေအရန်ကျဲတာတို့ဥမာအပေါက်150တို့ပေါ့နော်200ဝန်းကျင်တို့ပါအဲ့လိုမျိုးဟာတွေဆိုရှင်ကျွန်တော်105နဲ့ပဲလှည့်တာဖြစ်ပါတယ်ဒီကောင်ကျ145ထက်နည်းနည်းလေးတော့ဒီကောင်နှီးတယ်ပေါ့နော်ဟုတ်ကဲ့ပါအဲ့ဆိုရှင်ကျွန်တော်ဒီ height မှာထားပြီးတော့မှဒီ height နဲ့ဒီဘက်ကကျွန်တော်85နဲ့တွဲပြီးတော့မောင်းကြည့်မယ်နော်ဒီကောင်ဘယ်လောက်မြန်တယ်လဲဆိုတော့ကျွန်တော်ကြည့်မယ်နော်ဒီမှာကြည့်နော်ဒီကောင်ညံနှုန်းကကျွန်တော်ဒီစက်အုံလဲတာတော့မမြင်ရအောင်နော်ဒါက85ပဲရှိရတယ်ပေါ့နော်85နဲ့ပဲလှည့်ရတာတည်တာဖြစ်ပါတယ်105တို့ဥမာ145တို့နဲ့ဒါမောင်းဝင်ဆိုရှင်ကျွန်တော်ဒီကောင်ဒီစက်တောင်ကျွန်တော်ထိနိုင်မှာမဟုတ်ဘူးဒါအမြန်လုံးလို့နော်အဲဒါကြောင့်မလို့ဒီ H နဲ့ဆိုလို့ရှိရင်တော့ဒီ85ဒီနံပါတ်အသေးဆုံးနဲ့ပဲကျွန်တော်တွဲရတာဖြစ်ပါတယ်ဒါ mission တိုင်းမှာပေါ့နော်ဒီကအမြန်နဲ့ကနအသေးနဲ့ပဲနေရာတွဲသုံးရတာဖြစ်ပါတယ်ဟုတ်ပြီဆိုရှင်ကျွန်တော်ဒီအလဲကဒီ set calorie တွေအကြောင်းကိုကျွန်တော်တို့တွားရအောင်ဒီမှာတော့ကျွန်တော်တို့ set နှိုးတဲ့ပောက်တန်တွေပါမယ်ပြီးလို့ရှိရင် set ကိုရွေ့ဖို့ဒီ handle wheel တွေပါတယ်ပေါ့နော် set ကိုရွေ့မဲ့ဟာတွေရှေ့နောက်တွန်းမဲ့ဟာတွေဘေးကိုတွေ့ရွေ့မဲ့ဟာတွေပါတယ်ဟုတ်ပြီအဲ့ဆိုအချင်းကျွန်တော်အဲ့ဒီအကြောင်းလေးကိုတော့မပြောတော့ဘူးဒါကတီးပြီးသားပါတယ်ဒီလှုပ်တွေပေါ့နော်ဒီကောင်ကြောက်ဒီမြားပါတယ်ဒီရှေ့ down လိုက်ရှေ့လိုက်ပေါ့နော်ဒီကောင်ကအောက်ကိုချလိုက်လို့ရှိရင်တော့ဒီကောင်ကdown လိုက်သွားမှာပေါ့နော်ဒီကောင်ကဒီကိုမျက်နှာချင်းဆိုင်တဲ့ဥပမာကျွန်တော်ဒီဘူဒီ web page တစ်ခုခုတန်လေးအခြေတာတွေကိုဖြတ်မယ်ဆိုရှင်တော့ကျွန်တော်ဒီကောင်ကိုအောက်ချပြီးတော့မှ auto ထုတ်ပေးလိုက်တယ်ဆိုလို့ရှင်တော့ဒါကဘယ်လိုပြောမလဲသူအလုပ်လုပ်တာပေါ့နော်ဒီဟာကြတော့အပေါ်ပြန်တင်လိုက်တယ်ဆိုရှင်လည်းသူရဲ့ခုံရိုးအတိုင်းပြန်ပြီးတော့မှကျွန်တော်အပေါက်တွေဖောက်လို့ရတယ်ကျွန်တော်တို့ဒီစကူရစ်တွေဖော်လို့ရတယ်ဟုတ်ပြီဒီကောင်ကြတော့ဒီအောက်ကိုချလိုက်တဲ့အရာကြတော့ဒီအတန်းလေးကြတော့ဒါက auto ခလုတ်ဖြစ်ပါတယ်ဒီကောင်ကဘေးကိုပဲစားဒီမျက်နှာချင်းဆိုင်ပဲစားစက်နဲ့စားခြင်းဆိုချင်ဒီကောင်ကိုအောက်ချပေးလိုက်လို့ရှင်တဲ့ကောင်က auto ပေါ့နော်စက်ကသူ့အတူမောင်းပြီးတော့မှအလုပ်လုပ်တာဖြစ်ပါတယ်ပြီးရင်ပြန်တင်ပါဟုတ်ပြီဒီကောင်ကြတော့ကျွန်တော်
ဒီနေ့ကတော့ဒီကောင်အကြောင်းကိုမရှင်းပြသေးဒီကောင်ကဘာနဲ့တွဲသုံးမလဲဆိုရှင်ဒီဖက်ကနံပါတ်လေးနဲ့ဒီအောက်ကဟာကြီးပေါ့နော်ဒီစောစောကဒီ3ခုရှင်းပြတာ3ခုရဲ့အောက်မှာပါတဲ့နံပါတ်လေးပေါ့နော်ဒီစကူအရစ်ကိုစကူရစ်တွေကိုဖော်တဲ့ဟာတွေနဲ့တွဲသုံးရမှာဖြစ်ပါတယ်ပေါ့နော်ဒီကောင်ကြတော့ကျွန်တော်ဒီကောင်လဲ auto close ပဲပေါ့နော်ကျွန်တော်စကူအရစ်တွေကိုဒီကောင်ကိုဒီအောက်ချလိုက်လို့ရှိရင်ဒီစကူရစ်က auto သူလုံးထက်ခလုတ်ဖြစ်ပါတယ်နောက်ဗီဒီယိုမှာကျွန်တော်အဲ့ဒါလေးမျှောက်ပေးလိုက်ပါတယ်ဒီကောင်ကတော့ဆက်ပြီးတော့မှာပေါ့နော်ဟုတ်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒါကဆက်ခလုတ်ဒီဆက်နှိုးတဲ့ခောက်တန်လေးပေါ့နော်ကျွန်တော်ပြောမှဆိုရှင်ဒီမှာစကားနဲ့ဆိုဒါခောက်တန်ပေါ့နော်ဒီတင်ခုံတော်များမှာဒီပုံစံမျိုးဖြစ်ပါတယ်နည်းနည်းလေးတချို့တွေကကောက်မယ်နည်းနည်းလေးတချို့ဒီလိုဖြောက်မယ်ပေါ့နော်ဒီဆက်ကိုကျွန်တော်တို့အပေါ်မှားတဲ့အခါမှာကျွန်တော်ဆက်နှိုးတဲ့အခါမှာရှေ့ကိုနည်းနည်းလေးတွန်းပြီးတော့မှမှားရတယ်ပေါ့နော်အဲ့လိုဆိုရှင်ကျွန်တော်တို့ဒီမှာဆက်ကအဲ့လိုမှားလို့ရှင်ဆက်ကဒါလေတယ်ပေါ့နော်အပေါ်မှာလို့ရှိရင်ဒါကဆက်ကကျွန်တော်တို့ဘယ်ဖက်မှာလဲပေါ့နော်ပြီးလို့ရှိရင်ကျွန်တော်ပြန်ပိတ်မယ်ပြန်ပိတ်တယ်ဆိုလို့ရှိရင်တော့ဒီဆက်ကတို့ရက်မယ်ပြီးလို့ရှိရင်ကျွန်တော်အောက်ကိုချလို့ရှိရင်ဒါဆက်ကပြောင်းပြန်လေပေါ့နော်ညာဘက်မှာလှည့်တာဖြစ်ပါတယ်ဒီဆက်ကဆိုရှင်အဲ့ဒီဆက်ခောက်တန်လေးကိုလည်းတတိထားဖို့လိုပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့ကအပေါ်ကိုမောင်းပြီးလို့ရှိရင်ကျွန်တော်ဆက်ကိုပြန်ရတဲ့အခါမှာအောက်ဆုံးထိမချဘူးเนาะအောက်ဆုံးထိချရဆိုရှင်ဆက်ကပြောင်းပြန်လဲပါဖြစ်တဲ့ကြောင့်အဲ့ဒါအနေရရှိပါတယ်။အလဲမှာပဲကျွန်တော်တို့ထားမှာဖြစ်ပါတယ်ပေါ့နော်။ဟုတ်ပြီဆိုရှင်ဒီမှာကျွန်တော်တို့ဒီဆက်ထိုးတဲ့အကြောင်းအရာလေးဖြစ်ပါတယ်ဒီအားကြတော့ဒီအပေါ်မှာထားပြီးတော့မှဒါဆက်မောင်းလို့ရှိရင်တော့ဒါပုံမှန်ပေါ့နော်ခုံရိုးအတိုင်းဒီဆက်ကလည်းမှာဖြစ်ပါတယ်ဒီကောင်ကို auto clock ကိုအောက်ဆွဲချကြည့်မယ်ပေါ့နော်ဒီအပေါ်အတန်းလေးကိုတော့အပေါ်မှာတင်ပြီးတော့အောက်က auto clock ကိုဆွဲချလိုက်လို့ရှိရင်ဒီမှာသူ့ရဲ့လဲနဲ့ရွေးတဲ့ဟာကြီးပေါ့နော်ဒီကောင်ကြတော့ဒီမှာလဲနေပေါ့နော်ဒါ auto เนาะဆက်နဲ့ထွက်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာဒီကောင်က mm လေးကြည့်လို့ရတယ်ဗောနော်ဒီမှာထဲထဲမှာပါတယ်အဲ့ဒါကျတော့ကျွန်တော်တို့ဒီအပေါက်တဝက်ဖောက်တာတွေတို့ပါဆိုလို့ရှိရင်အဲ့ဒီ mm ဘလောက် mm ကျွန်တော်တို့ဖောက်မလဲဆိုတော့ကျွန်တော်အဲ့မှာကြည့်လို့ရတာဖြစ်ပါတယ်ပြီးသွားဆိုရှင်ကျွန်တော်တို့ပေါ်ပြန်တင်မယ်ဆိုရှင်ကျွန်တော်တို့ဒီ server နဲ့ဟာကဒီရက်တယ်ဗောနော်ဒါပေမဲ့ဆက်ရက်တာတော့မဟုတ်ဘူးသူသွားနေတဲ့ဟာရက်သွားတာပဲဖြစ်ပါတယ်ဒီကောင်ကြောက်လို့ရှိရင်ကျွန်တော်တို့အပေါ်မှာထားလို့ရှိရင်တော့ဒီခုံရိုးတိုင်းသွားသလိုဒီကောင်ကိုအောက်ချလို့ရှိရင်တော့စောစောကပြောတဲ့အတိုင်းပဲကျွန်တော်မျက်နှာချင်းဆိုင်ပေါ့နော်ဒီကောင်ကမျက်နှာပြင်တွေကိုဖြတ်မှာဖြစ်ပါတယ်အဲ့ကောင်အောက်ချပြီးပြီဆိုလို့ရှိရင်ဒီမှာလည်းအောက်ထပ်အောက်ချပြီးဆိုတော့ဒီခလုတ်ကို auto clock ကိုထပ်ပြီးတော့အောက်ချလိုက်မယ်auto clock ကိုအောက်ချပြီးဆိုလို့ရှိရင်ဒီမှာเนาะလဲနေပြီเนาะဒါစောစောကကျွန်တော်ပြောထားတဲ့အတိုင်းပဲဒီမှာလဲဒီ mm လေးကြည့်လို့ရတယ်ပေါ့နော်ဒါ mm လေးကြည့်လို့ရတယ်ဒီကောင်လေးဒီ mm လေးကပဲအဓိကကတော့ပေါ့နော်ဆက်ပေါင်းတဲ့အခါမှာနောက်ကြလို့ရှင်ဒီကောင်လေးကြည့်တဲ့ဟာပုံစံလေးကိုလည်းကျွန်တော်ထပ်ပြီးတော့မှကျွန်တော်အသေးစိတ်နောက်ဗီဒီယိုလေးမှာမျှော်ပေးမယ်နော်ဟုတ်ပြီဆိုရှင်ကျွန်တော်ဒီမှာဒီဆက်နှိုးတဲ့ကောက်တန်လဲအကြောင်းလဲတည်ပြီပေါ့နော်ပြီးလို့ရှိရင်ဘယ်လိုနှိုးရတယ်လဲဆိုတာလဲကျွန်တော်တို့နားလဲလောက်ပြီးလို့ကျွန်တော်ထင်ပါတယ်ဒီဆက်ကိုကျွန်တော်ဘယ်လိုရက်မလဲပေါ့နော်ဟုတ်ပြီဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီဆက်ကောက်တန်ရဲ့အောက်မှာဒီမှာတန်ပြားလေးတစ်ခုရှိသေးတယ်เนาะအဲ့ဒီတန်ပြားလေးကတချို့ဆက်တွေမှာတော့မပါဘူးဒါပေမဲ့ဒီမှာတော့ပါတယ်ပေါ့နော်ဒီကောင်ကနေလိုက်လို့ရှိရင်ဆက်ကရက်သွားကျွန်တော်ဒီဆက်ကိုကျွန်တော်ရက်လိုက်ပြီမဲ့ဒီဆက်ရဲ့သူလဲတာကမရက်သေးဘူးပေါ့နော်ဒီကျွန်တော်ဆက်ကိုတော့ရက်ထားလိုက်ပြီဒါပေမဲ့ဆက်ကလဲနေတယ်ဆိုလို့ရှိရင်တော့ဒီအောက်က brake ကိုကျွန်တော်ခြေထောက်နဲ့ဖိလိုက်တဲ့စားနဲ့ဆက်ကချက်ချင်းရပ်ပလိုက်တယ်ပေါ့နော်ဆက်ကထပ်ပြီးတော့မှမလဲတော့ဘူးပေါ့နော်
ဟုတ်ပြီအဲ့ဆိုရှင်ကျွန်တော်တို့ဒီအကြောင်းအရာလေးကတော့ဒီနေ့ဒီလောက်ပဲเนาะဒီဟာလေးကိုပြန်ပြီးတော့အစနဲ့ပြန်ပြောမှဆိုလို့ရှိရင်ဒီ share cloud လေးတွေပြီးရှင်ဒီ number တွေနဲ့ဒီ gear တွေနဲ့တဲသုံးရမယ်ပေါ့နော်ဒီဆက်အောင်ပေါ်လက်တာတဲ့ shape အချမ်းပေါ့နော်ဒီကောင်လေးကဒီ H2 M2 L2 နဲ့တဲသုံးမယ် M နဲ့သုံးမလား L နဲ့သုံးမလားအမို့ရှိ H နဲ့သုံးမလားเนาะအဲ့ဒါတော့ဒီကကနန်းလေးတွေနဲ့ကိုကြိုက်တယ်လို့လှည့်ပြီးတော့မှကျွန်တော်သုံးလို့ရတာဖြစ်ပါတယ်ဟုတ်ပြီပြီးလို့ရှိရင်ကျွန်တော်တို့ဒီဟာလေစက်နှိုးတဲ့ခောက်တန်းဖြစ်ပါတယ်เนาะအောက်ကကြာဆိုရှင်ဒါ break เนาะဟုတ်ပြီเนาะကျွန်တော်ဒီကောင်လေးအသုံးပြုပုံလေးတွေကိုလည်းကျွန်တော်အောက်မှာချဆိုရှင်ဒီကောင်ကရှေ့ကိုသွားမယ်ဒီကျွန်တော်ဒီကောင်ကိုအပေါ်ပြန်တင်နေဆိုလို့ရှိရင်เนาะဒီခုံရိုးအတိုင်းသူ့ရဲ့ပုံမှန်ပေါ့เนาะဒီကောင်ကလဲမှာဖြစ်ပါတယ်ရှေ့ကိုသွားမယ်ပေါ့เนาะဒီကောင်က auto close ဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့ဆိုရှင်เนาะဒီနေ့ကျွန်တော်တို့ဒီတွင်ကုံဆက်အသုံးပြုဖို့ပေါ့နော်အခြေခံသဘောတရားကိုကျွန်တော်တို့ဘယ်လိုမျိုးသုံးတယ်လဲကျွန်တော်တို့ဘယ်လိုမျိုးခလုတ်တွေကဘယ်မှာထားရင်ဒါအလုပ်လုပ်တယ်ဆိုတာကိုတော့ကျွန်တော်နားလေလောက်ပြီးတော့ကျွန်တော်ထင်ပါတယ်အဲဒါကြောင့်မလို့ကျွန်တော်ဗီဒီယိုလေးကတော့ဒီနေ့ဒီလောက်ပါပဲခင်ဗျာဟုတ်ကဲ့ပါအားဆိုလို့ရှိရင်ကျွန်တော်ဒီနေ့ဗီဒီယိုလေးကတော့မိတ်ဆွေတို့အကျိုးရှိရဲဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube channel လေးကိုလည်း like subscribe လေးလုပ်ပေးပါနောက်ထပ်ဗီဒီယိုမှာထပ်ပြီးတော့မှဆုံးကြမယ်အားလုံးကျေးဇူးပါ